One channel, Britannia, Alume Mingla Washi, Dominic Jamai, Season Gani, Piale, Josulai Pai, Dinima, Bibia Beach, and Etanya Ligaro, a day of Tawa, people she to rape, you look in a shari baby pare. Tiro, a season name is Akema, Smaria One Channel, subscribe, Lobby Gay Bowshi, a day denied the hour, Bina Kalanigole, Nipi Gay Bowno. တဲ့မှာအသိရောက်တဝါပြီးပိုးရှိနေရင်ဒီယောဂနဲ့ပတ်သက်တဲ့ဘုသူတ္တရီကိုတည်ထားတင်ပါတယ်ဒီလိုတည်ထားတာကယောဂကိုမြင်မြန်တတ်တာစေပြီးတော့တခြားသူတွေကိုမကူဆက်အောင်ကာဝယ်ပေးနိုင်ပါတယ်ဒါဆိုအသိရောက်တဝါပြီးပိုးနဲ့ပတ်သက်ပြီးတော့ဒီလိုတင်တဲ့အရာတွေကဘာတွေလဲအသိရောက်တဝါပြီးပိုးကူဆက်တာကပြန်ကောင်းလာနိုင်မှာသလားအရွယ်ရောက်ပြီးတဲ့သူတွေမှာပြန်ကောင်းနိုင်တဲ့အခွင့်အလမ်းပုံများပြီး
ရွှေရောက်ပြီးသူတွေမှာ90ရာခိုင်နှုန်းမှာခုခံအားကြောင့်အလိုလိုပျောက်ကင်းနိုင်ပြီးတော့100ရာခိုင်နှုန်းမှာတော့နာတာရှည်အသက်ရောင်ယောဂဖြစ်နိုင်ပါတယ်။ဒါကြောင့်လက်တလုံးမှာလုံးလုံးလက်လက်အကူခံထားရတဲ့သူတွေကိုဘီပိုးကုဆေးတွေမပေးဘဲ6လစောင့်ကြည့်တာဖြစ်ပါတယ်။ကလေးငယ်တွေမှာ40ရာခိုင်နှုန်းလောက်ကအလိုလိုပျောက်ကင်းနိုင်ပြီးတော့60ရာခိုင်နှုန်းမှာနာတာရှည်အသက်ရောင်ယောဂဖြစ်နိုင်ပါတယ်။ဝေကင်းစကလေးငယ်များမှာ90ရာခိုင်နှုန်းကနာတာရှည်ကုဆတ်ခံရနိုင်ပြီးတော့100ရာခိုင်နှုန်းလောက်ကပဲပြန်ကောင်းလာနိုင်ပါတယ်။တခြားသူတွေကိုအသက်ရောင်တဝါဘီပိုးမကုဆတ်အောင်လို့ဘလို့ကောက်ွယ်မလဲ။တင့်မှာဘီပိုးကုဆတ်ခံရတယ်ဆိုရင်တော့တခြားသူတွေကိုလည်းကုဆတ်စေနိုင်ပါတယ်။တိမ်တဲနေတဲ့သူတွေကိုဘီပိုးရှိမရှိစစ်ဆေးသင့်ပြီးတော့မရှိဘူးဆိုရင်တော့ကောက်ွယ်စီထိုးထားသင့်ပါတယ်။အသက်ရောင်တဝါဘီပိုးရှိတဲ့မိခင်မမွေးဖွားလာတဲ့ကလေးငယ်တွေကိုမွေးပြီး12နာရီအတွင်းကောက်ွယ်စီထိုးရမှာဖြစ်ပါတယ်။ဒါအပြင်ထိခိုက်ဒဏ်ရာရရှိရင်အုတ်ထားသင့်ပြီးမုံစရိတ်တာသဘောတည်းများတကွေသုံးပစ္စည်းများဝေမျှသုံးခြင်းကိုရှောင်ကျဉ်သင့်ပါတယ်။ဘာကြောင့်လဲဆိုတော့ဒီအရာတွေကနေတဆင့်သွေးချင်းထိပ်ပြီးယောဂပိုးကုဆတ်နိုင်တာကြောင့်ဖြစ်ပါတယ်။အသေးအောင်တော့ဝါဘီပိုးကိုကုသနိုင်မှာလား။အမြင့်ပြက်ပျောက်ကင်းနိုင်အောင်တော့မကုသနိုင်သေးပါဘူး။လုံးလုံးလက်လက်ကုဆတ်ခံထားရတဲ့သူတချို့မှာတော့အလိုလိုပျောက်ကင်းတတ်ပါတယ်။နာတာရှည်ဖြစ်သွားရင်တော့ဆေးဝါးများနဲ့ထိန်းထားနိုင်ပါတယ်။တကယ်လို့သင့်မှာအသေးအောင်တော့ဝါဘီပိုးရှိတယ်ဆိုရင်ဘာလို့သင့်လဲ။6လနဲ့အထက်ဘီပိုးရှိတယ်ဆိုရင်တော့နာတာရှည်အသေးအောင်တော့ဝါဘီပိုးရှိနေတယ်လို့ပြောလို့ရပါတယ်။ဒီအခါမှာအသေးအထုကုနဲ့ပြပြီးအသေးအခြေအနေကိုသိရှိစေဖို့သွေးစစ်တာအထရာဆောင်ရခြင်းများပြုလုပ်သင့်ပါတယ်။နာတာရှည်အသေးအောင်တော့ဝါဘီပိုးရှိတဲ့သူတွေကတေချာကုသမှုခံယူရင်သက်တမ်းစိတ်နေနိုင်ပါတယ်။နာတာရှည်အသေးအောင်တော့ဝါဘီပိုးရှိတယ်ဆိုရင်တော့ပိုးဟာသွေးနဲ့အသည်မှာအချိန်အကြာကြီးတက်တလုံးရှိနေမှာဖြစ်ပါတယ်။တင့်မှာယောဂလက္ခဏာမပြရင်တော့မှတခြားသူတွေကိုကူးစက်နိုင်ပါတယ်။ဒါကြောင့်မိမိနဲ့အတူနေသူတွေကိုဘီပိုးရှိမရှိစစ်ဆေးပြီးကောက်ဝဲဆေးထိုးထားသင့်ပါတယ်။အသေးအောင်တော့ဘီပိုးရှိသူတွေပြုလုပ်တဲ့အရာတွေကတော့အရက်ကအသေးကိုဖေးဖြစ်စေနိုင်တာကြောင့်အရက်တော့ချင်မှလုံးဝရှောင်ချင်မှဒီလိုပဲဆေးလေးတောက်ချင်ကိုလည်းရှောင်ကျင်သင့်ပါတယ်ဆေးဝါးများအာဆေးများသဘာဝအဆေးဘက်ဝင်ဆေးများမတောက်မီဆရာဝန်နဲ့အရင်ဆွေးနွေးသင့်ပါတယ်နာတာရှည်အသေးအောင်တော်ဘီပိုးရှိသူတွေအတွက်စားတောက်မှုပုံစံတသက်မရှိပေမဲ့တင့်တင့်မြတ်တာတဲ့အစားတောက်အစီနှဲပြီးအသီးရများတဲ့စားတောက်မှုပုံစံများမျှဝဲသင့်ပါတယ်ပင်လယ်စာအစိမ်းမှာအသေးကိုထိခိုက်စေနိုင်တဲ့ဘက်တီးရီးယားပိုးတွေပါဝင်တာကြောင့်ပင်လယ်စာအစိမ်းစားခြင်းကိုရှောင်ကျင်သင့်ပါတယ်အကစားပုံမှန်လုပ်တာကကျန်းမာရေးဘဝကိုရရှိစေနိုင်ပါတယ်ဒါကစေကုသမှုမဟုတ်ပေမဲ့တင့်ယောဂကိုတတ်တာစေနိုင်မှုအကူအညီပေးပါတယ်။ဒါကတော့အသေးအောင်တော်ဝါဘီပိုးရှိသူတွေပြုလုပ်တဲ့အရာတွေကိုပြပြပေးခဲ့တာပဲဖြစ်ပါတယ်ရှင်။အခုလိုမျိုးအယူရှိစေမယ့်ကျမ်းမာရေးဘုဒ္ဓတလေးတွေကိုကျမတို့ဝမ်းချန်တွေကနေစဉ်ဆက်မပြတ်တင်ဆက်ပေးအောင်မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်။ဝမ်းချန်တဲ့ပရိသတ်များအားလုံးလည်းယောဂဗျာတွေကိုဝင်ပြီးတော့တာယာပရှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။